သင်ယူရမယ်လဲမင်းမျက်နှာကိုမတွေ့ရတဲ့နေ့ဟာလမ်းမတော့တာပဲမင်းကနေနိုင်တယ်ချစ်တာကိုချစ်တယ်လို့အဖေမပြောဘူးအသေးခံတယ်မင်းစီကပျော်ရွှင်မှုကိုမရတဲ့နေ့ဟာတနေရာရာမှာပြတ်ကျတော့တာပဲမင်းက15မိနစ်တခါတကယ်ချစ်လားမေးပြီး5မိနစ်တခါပြန်မယ်ပြောလို့ပြန်တန်းခြင်းအတက်ပညာကိုမင်းစီကသင်ယူနေရတာငါကမစင်စားပဲအော်ဟစ်နေသူလားမင်းဘယ်တော့မှမမဘူးငါ့ရဲ့အမကတအားထက်လို့ဘာမဆိုငါ့ကိုထိရင်ပြက်လို့စိတ်ယူပောက်ခဲ့တဲ့အခါကငါဘက်ကဖြတ်စာလဲပေးခဲ့ဘူးလေငါနားမှာမင်းရှိယုံနဲ့မလုံလောက်သေးဘူးငါကလောဘအရင်ကြီးတာပဲမင်းကိုမရရင်ဘာမှမယူဘူးငါတယောက်တည်းရှိတဲ့အခန်းတွေမှာမီးရှို့မရဲစီသွားတဲ့နန်းဆိုလဲမင်းနှခမ်းတွေကိုနန်းကျင်တယ်ရေဝင်ပေါင်လေးတစ်ပေါင်းနဲ့တင်းမောကိုမနစ်မြုပ်စေနဲ့ခတ်တိုင်မှာတက်ကြိုးတွေရှုပ်ထွေးနေပေမဲ့သူတွင်းနဲ့သူစီးစင်းတယ်မင်းတကယ်ချင်းတွေကိုမင်းပြောခဲ့တယ်ဆိုကျမတို့ပြတ်သွားတာမဟုတ်ဘူးကျမတို့ဝေးသွားတယ်ကျမတို့ပြတ်သွားတာမဟုတ်ဘူးကျမတို့ဝေးသွားတာကျမတို့ဇန်နဝါရီကုန်သွားတယ်ဖေဖော်ဝါရီကုန်သွားတယ်ဒီဇင်ဘာရောက်လာတယ်ပြင်းပောက်တယ်ဖွင့်တယ်အနေနဲ့ရဆုပ်ပြက်ကလေးကို4-5ရွယ်ဖျက်ပြစ်တယ်2001ရောက်လာတယ်2002ရောက်လာတယ်ဖွင့်ထားတဲ့ပြင်းပောက်မှာရောက်ရှိလာတော့လည်းအမောင်းအသက်ရှိသူအဖြစ်နန်းဆောင်တွေ့ဆုံလို့ဒီမှာလဲကျမကိုကျမထိန်ရတာကိုမလည်းကျမကိုကျမထိုင်ရမှာကျမရန်ကုန်သွားမယ်နေဖေမျက်နှာကိုမြင်ချင်းနေမျက်နှာကိုနေမှန်နဲ့ပြန်ကြည့်ရန်ကုန်ကိုပါထိန်နေတယ်လေလွယ်လွယ်နဲ့အသက်ရှင်လို့မရဘူးရန်ကုန်ကစစ်မြေပဲငါတို့ကဘွားနေတာတွေ့ခဲ့ရတာဆိုတော့အယူတသက်နဲ့ဆလို့မရဘူးမင်းကဝေးကွာခြင်းကိုစတင်မယ်ဆိုရင်ငါကဝေးကွာခြင်းကိုချက်ထွင်မယ်ပခုံးပေါ်ကလက်ကိုဆွဲဖြုတ်ဖို့စိတ်မကူးနဲ့အဲ့ဒီကြောက်ကန်းပါကကြရင်မပေါ်တော့ဘူးမင်းရှိမှငါရက်နေရင်မင်းနောက်ကိုငါရောက်ရောက်သွားတာမြင်ရမင်းလက်ကိုဆုပ်ကင်ထားရင်ဆုပ်ကင်ထားတဲ့လက်ထွေးဆုပ်သွားတာမြင်ရမြောက်သေးပဲရှိနေတာပြောလက်ဆာစကားကိုဖြတ်ချလို့မင်းကအမြဲနောက်လက်လက်ကြည့်နေတော့တာပဲအခုတော့လိုနေတဲ့အယောင်တယောင်နဲ့အချစ်ကဘယ်တော့မှမပြီးတဲ့ပကြီကစုတ်ချက်ဟာဘယ်နေရာမှာအဆုံးတက်မလဲငါဟာလမ်းများသူပါကွာပြန်လဲတွေ့ဆုံမှုဟာတကယ်ချစ်ခဲ့တာမဟုတ်ဘူးမြင်မလို့လားဘဝကိုလောင်နေတဲ့မိမာအင်းကဘယ်တော့မှမဆွဲလောက်ဘူးအလင်းရောင်ကိုပဲယူတယ်ငါအချစ်ကလည်းအတတ်မဆွံ့ရရင်မပြောရှင်ဘူးတည်နေတဲ့အပင်ကိုရှင်အောင်စိုက်တယ်စိုင်းဝင်းမြင့်